ဂျပန်နိုင်ငံမြေပုံကိုစက်ဝိုင်းပုံပဲဆွဲတက်တဲ့ကောင်မလေးတယောက်ကဂျပန်ရဲ့တမိုင်းဝင်အကောင်းဆုံးတက္ကသိုလ်ကြီးတစ်ခုကိုအောင်မြင်တက်ခွင့်ရသွားခဲ့တယ်ဆိုရင်ယုံမလားဒါဟာတကယ်ဖြစ်ရမှန်ဇလန်းလေးတစ်ခုပါ။စာရှာအလဲတန်းပထမဆုံးတက်တဲ့နေ့မှာပဲအတန်းဖော်တွေကသူ့စတက်ကရှေလုံးနေဆိုပြီးလိတ်တင်ပေးခဲ့ကြတယ်။အဲ့ဒီစကားလေးကပဲသူ့စိတ်ထဲမှာအစပြုသွားပြီးနောက်ပိုင်းမှာလှကျင်ပကျင်စိတ်တွေလွှမ်းမိုးလာခဲ့တာပေါ့။နောက်ထပ်၄နှစ်လဲကြာရောစာရှာတယောက်စာအုပ်ဆိုတာကိုလှမ်းတော့မကြည့်ပဲအလှပပြင်ဖို့ရှောက်လေဖို့နဲ့ပျော်ပါဖို့ပဲစိတ်ဝင်စားတဲ့မိန်းကလေးတယောက်ဖြစ်လာခဲ့တော့တယ်။အိမ်မှာလည်းအဖေဖြစ်သူကသားကိုပဲမျက်နှာသာပေးပြီးသမီးကိုကြဂရုမစိုက်ဘူးအမေကတော့စိတ်သဘောထားနှုတ်ပြပေမဲ့ကလေးတွေကိုဘယ်လိုဆုံးမရမလဲဆိုတာမသိရှာဘူးဒါနဲ့ပဲအထက်တန်းဒုတိယနှစ်ယောက်တော့စာရှာတယောက်ကျောင်းထဲမှာစစ်လိတ်တောက်လို့ကျောင်းထုတ်ခံရပါလေရောအဲ့ဒီအဖြစ်ကြောင့်တက္ကသိုလ်ကိုဓာတ်ရိုက်ဝင်ခွင့်ရမယ့်အခွင့်အရေးကြီးဆုံးရှုံးသွားခဲ့ရတယ်ဒါပေမဲ့အဲ့ဒီအချိန်မှာတင်သူကဂျပန်ရဲ့ထိပ်တန်းတက္ကသိုလ်ကြီးတစ်ခုကိုမိမိခြေထောက်ပေါ်မိမိရက်ပြီးအောင်မြင်တက်ပြမယ်လို့တန်ဋိဌာန်ချလိုက်တာပေါ့အဲ့ဒီနောက်သူ့မိကကျူရှင်တစ်ခုမှာသွားအပ်ပေးခဲ့တယ်ကျူရှင်ပထမဆုံးနေ့မှာတင်ဆရာဖြစ်သူကစာရှာရဲ့ဝစားစင်ရင်မှုကိုကြည့်ပြီးလန့်သွားတာပေါ့ပိုပြီးလန့်သွားတာကအလဲတန်းအဆင့်ဝင်ခွင့်စာမေးပွဲကိုစစ်လိုက်တာစာရှာကသူညမရခဲ့တာပဲဒါပေမဲ့အဲ့ဒီဆရာကသူ့ကိုလက်မလျှော့ခဲ့ပါဘူးအဲ့ဒီစားက KO တက္ကသိုလ်ကိုဝင်ခွင့်ရအောင်လုပ်ကြဆိုပြီးပန်းတိုင်တစ်ခုချပေးလိုက်တယ် KO ဆိုတာဂျပန်မှာအဆင့်မြင့်ဆုံးအထက်တန်းလွှာပုဂ္ဂလိကတက္ကသိုလ်ကြီးတစ်ခုလေလူတွေကတော့ပြောကြမှာပေါ့တစ်နှစ်ကျော်လေးအတွင်းမှာမူလာတန်းအဆင့်ကနေနိုင်ငံရဲ့ထိပ်တန်းတက္ကသိုလ်ကြီးကိုတက်ဖို့ပြင်နေဆိုတာယူနေတာပဲလို့ပေါ့ဒါပေမဲ့ဒီဇလန်ကအံ့ဩစရာတွေဖြစ်လာနိုင်တယ်ဆိုတာသက်သေပြနေပါတယ်ဟုတ်ပါတယ်ဆာရှာကဘလောက်တောင်စာမရလဲဆိုရင်ဂျပန်မြေပုံကိုဆွဲခိုင်းလိုက်တော့စဝိုင်းပုံကြီးဆွဲပြတာဗျအဖေဖြစ်သူကလည်းသူ့မျက်နှာကိုစိုက်ကြည့်ပြီးမင်းလိုလူကအဲ့ဒီတက္ကသိုလ်ရမှာမဟုတ်ဘူးငါတပြားမှလည်းအကုန်ကြမခံနိုင်ဘူးလို့ပြောပြတဲ့အဲ့ဒီမှာအမေဖြစ်သူကဝင်ပါလာပြီးကုန်ကြစည်အားလုံးကိုသူပဲတာဝန်ယူမယ်လို့ကာကွယ်ပေးရှာတယ်ဒါကိုအဖေကပိုပြီးရက်ဆက်တဲ့စကားနဲ့ပြန်ပတ်တာပေါ့ဒီမိသားစုကတော့ပျက်စီးနေပြီးငါသားတယောက်ပဲမျောလင်းချက်ရှိတော့တယ်တဲ့ဆာရှာလည်းတော်တော်လေးဒေါသထွက်သွားပြီးအဖေထင်မြင်တွေကိုအမှားကြီးမှားကြောင်တက်တည်ပြဖို့ဆုံးဖြတ်လိုက်တော့တယ်အဲ့ဒီနေ့ကစပြီးသူကကျူရှင်ကိုအခြားလူတွေထက်စောစောရောက်အောင်နေတိုင်းသွားတော့တာပဲမူလာတန်းသင်ခန်းစာတွေကနေစပြီးအခြေခံကအစပြန်လေ့လာခဲ့တယ်တငယ်ချင်းတွေနဲ့ဈေးဝယ်ထွက်ရင်အောင်လက်ထဲမှာစာအုပ်တအုပ်ကအမြဲပါနေစမြဲပဲအဲ့ဒီလိုနဲ့နေရာဒီတစ်ခုလုံးကိုအပတ်တကုတ်စူးစမ်းလိုက်တာနောက်ဆုံးတော့အလဲတန်းအင်္ဂလိပ်စာသင်ရိုးညွှန်းတန်းတစ်ခုလုံးကိုအပြည့်ဖြတ်နိုင်ခဲ့တယ်ကျောင်းထုတ်ခံရတဲ့ရက်ပြည့်လို့ကျောင်းပြန်တက်တော့လဲအတန်းပိုင်ဆရာကသူ့ကိုအထင်သေးသေးနဲ့တက်တန်းလုံးရဲ့ရှေ့မှာအမိုက်လို့ဆဲဆိုခဲ့သေးတယ်ဒါပေမဲ့ဆာရှာကဘာမှပြန်မပြောဘဲစာကိုပဲဆက်ကြိုးစားနေခဲ့တယ်အထက်တန်းနောက်ဆုံးနှစ်ယောက်တဲ့အခါဆာရှာကဆက်တွေးခေါ်မှုကောင်းအောင်နဲ့အစေးရေးတာတိုးတက်လာအောင်သတင်းတွေကိုနေတိုင်းစောင့်ကြည့်လေ့လာခဲ့တယ်ဒါပေမဲ့သူလေ့လာလေသူမသိသေးတာတွေဘယ်လောက်တောင်များနေလဲဆိုတာကိုပိုပြီးသဘောပေါက်လာလေးဖြစ်လာတာပေါ့တရက်တော့သူလေ့ကျင့်ခန်းမေးခွန်းဟောင်းတွေကိုအကြာကြီးစိုက်ကြည့်နေမိတယ်ပြီးမှရုတ်တရက်ထွက်ပြီးအခန်းထဲကနေထွက်သွားခဲ့တော့တယ်ဒါဟာသူစာတင်တာကိုတကယ်ကြီးလက်လျှော့ကျင်သွားတဲ့ပထမဆုံးအကြိမ်ပေါ်မေးခွန်းတွေကခက်လွန်းလာတယ်လို့ရှေ့ဆက်ရမယ့်လမ်းစာကိုလည်းသူမမြင်တော့ဘူးလေဒါပေမဲ့ကျူရှင်ဆရာကသူ့နောက်ကိုလိုက်ရှာပြီးဆက်ကြိုးစားဖို့အားပေးခဲ့တယ်ဆာရှာလည်းစိတ်ကိုပြန်တင်းပြီးအပြင်ထွက်လေခြင်းနဲ့စိတ်ကိုထိန်းချုပ်ဖို့အတွက်သူတိတ်ကုံယူရတဲ့သပင်ရှည်ကြီးတွေကိုကက်ကြီးနဲ့အပြက်ညက်ပစ်လိုက်တယ်သပင်တိုတိုနဲ့တာမန်ကောင်မလေးတယောက်ဖြစ်သွားတော့တငယ်ချင်းတွေရဲ့နှောင်ပြောင်တာကိုလည်းခံရသေးတာပေါ့စိတ်တက်ကြပြီးမခံစားနိုင်တော့တဲ့အခါတိုင်းမှာလည်းခေါင်းအုံးကိုကောက်ကင်ပြီးအားရပါးရအော်ဟစ်ပစ်လိုက်တယ်စိတ်ထဲကမကျေနပ်ချက်တွေပောက်ကွဲပြီးသွားပြီဆိုရင်တော့စာကြည့်စပွဲစီချက်ချင်းပြန်ထိုင်တာပဲဒါပေမဲ့ဆာရှာရဲ့ရုန်းကန်မှုတွေကဒီလောက်နဲ့တည်းမပြီးသေးပါဘူး။စာမေးပွဲတွေဇက်တိုက်ကြရှုံးတဲ့အခါမိမိကိုယ်ကိုယုံကြည်မှုတွေလျော့နေလာခဲ့တယ်။သူ့ရဲ့ဒိုင်ယာရီစာအုပ်ထဲမှာလည်းနာကျင်တယ်၊မျောလင်းချက်မရှိတော့ဘူး။အထီးကျန်တယ်၊ငိုကျင်တယ်ဆိုတဲ့စကားလုံးတွေနဲ့ပဲပြည့်နေနေခဲ့တာပေါ့။အဲ့ဒီလိုနဲ့တရက်တော့ကျူရှင်ဆရာစီသွားပြီးရင်ဖွင့်လိုက်တယ်။သမီးမလုပ်တော့ဘူးဆရာတက္ကသိုလ်မရလဲကိစ္စမရှိပါဘူး။သမီးကအမိုက်တစပဲဟာအမိုက်ကဘာကိုမှတက်တည်ပြနေဖို့မလိုပါဘူးနဲ့။ဒီတစ်ချိန်မှာတော့ဆရာကသူ့ကိုနှစ်သိမ့်မနေတော့ပဲ။ဒါဆိုရင်လည်းလက်လျှော့လိုက်တော့ဒီလိုစိတ်တက်နေဆိုရင်တော့မတက်ကတူမှအောင်မှာမဟုတ်ဘူးလို့ပြောချင်ပြောလိုက်တယ်ဆာရှာလည်းလက်လျှော့ဖို့ဆုံးဖြတ်လိုက်ပြီးမိုးရဲလေထဲမှာငူယိုကအမေစီပြန်လာခဲ့တယ်ပြီးတော့ဘာမှမလုပ်ပဲရန်နေနေလောက်အချိန်ဖြုံးနေခဲ့တာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာပဲသူ့မောင်လေးကစိတ်တက်တွေအကုန်ပောက်ကွဲကုန်တယ်မောင်လေးဖြစ်သူကဘေးစ်ဘောမကစားချင်တော့ဘူးလို့အော်ဟစ်တော့တာပဲတကယ်တော့အဖေဖြစ်သူကမောင်လေးကိုငငယ်ကလေးကဘေးစ်ဘောကစားဖို့အတင်းဖိအားပေးခဲ့တာလေအဲ့ဒါကအဖေရဲ့အိမ်မက်ဖြစ်ပြီးမောင်လေးရဲ့အိမ်မက်မဟုတ်ဘူးလေအဲ့ဒီမှာမောင်လေးနဲ့အဖေတို့အကြီးကျယ်ရန်ဖြစ်ကြပါလေရောအဲ့ဒီတော့မှဆာရှာကသဘောပေါက်သွားတာအော်တမီသားစုလုံးရဲ့ချစ်ချင်းမြတ်တာဂရုစိုက်မှုနဲ့မျှော်လင့်ချက်အားလုံးကိုရရှိထားတဲ့အမြဲတမ်းအောင်မြင်နေတယ်လို့ထင်ရတဲ့မောင်လေးတောင်မှပဲသူကိုယ်တိုင်ရုံးမထွက်နိုင်တဲ့လှောင်ချိုက်ကြီးထဲမှာပိတ်မိနေပါလားဆိုတာကိုပေါ့သူကမောင်လေးကိုသွားနှစ်သိမ့်ဖို့လုပ်ပေမဲ့မောင်လေးကမမနဲ့ကျွန်တော်နဲ့ကအတူတူပဲနှစ်ယောက်စလုံးအမိုက်တွေပဲဥစ္စာလို့ပြန်အော်ပစ်လိုက်တယ်အဲ့ဒီစကားကဆာရှာကိုစိတ်သက်ပြန်တက်ကြသွားစေခဲ့တယ်သူအမေကို KO တက္ကသိုလ်ကြီးစီလိုက်ပို့ပေးဖို့တောင်းဆိုလိုက်တယ်တက္ကသိုလ်ဝင်းထဲမှာရက်နေရင်ကျောင်းသားတွေရဲ့တက်ကြွမှုလွတ်လပ်မှုနဲ့တကယ်ကိုပျော်ရွှင်နေကြတဲ့မြင်ကွင်းတွေကိုလှမ်းမြင်လိုက်ရတယ်အဲ့ဒီအခိုက်အတန့်မှာပဲသူ့ရဲ့အနာဂတ်ဟာတကယ်ရှိနေပါလားဆိုတာကိုရင်ထဲကနေအရှိန်ဟုန်နဲ့ခံစားလိုက်ရပြီးအစားကနေပြန်စားဖို့စာကြည့်စပွဲစီကိုတကြောပြန်လာခဲ့ပါတော့တယ်